ြစ်လိုက်ပါဆိုတဲ့ရှိခုံနေတဲ့လုံးနာမှာမြည်ရအမေမြည်လေတာမုန်းပြစ်လိုက်ပါဆိုတဲ့ဒဏ်ရာတွေနဲ့နာကျင်နှလုံးသားဒီလိုချင်နာတွေကိုဖွဲ့ဒီခံစားချက်တွေကိုလည်းလာမမေးပါနဲ့အဲခံစားချက်ကလည်းဆရာမြင်ဖို့ရခံစားချက်ပါလို့ပဲပြောပြရစီအမုန်းဖွဲ့တရားဆရာမြင်ဖို့ရေးပေးတာအဲ့ဒီတခြင်းကဇက်ကားရှိဗီဒီယိုဇက်ကားပေါ့နော်အဲ့ဒါအမုန်းဖွဲ့တည်းဆိုတဲ့ဇက်ကားကိုလူမင်းနဲ့အမမိုးကြီးကိုပေါ့နော်မိုးကြီးကိုသူတို့နှစ်ယောက်တရားဆောင်လာတဲ့ဇက်ကားလေးအဲဇက်ကားမှာဆရာခေါ်ပြီးတော့တုံးတာပေါ့နော်အထက်တည်းကြီးဒီမှာဒါလေးတချင်လာတချက်လာဆိုပြီးဆိုအဲအဲ့ဒီကလေးကအမေကကြိုက်တာအကျင်ကဲငါသားခွေတော့ထုတ်ကြတော့မယ်ဟေးဆိုပြီးထုတ်ရင်တော့ဒီတချင်လေးပြန်သုံးပေါ့နော်အမေကအဲ့ sense ရှိတယ်ပြန်ဝဲမှာကလေးကအဲ့လိုโดโลงทะชินเนาะครับไอ้งาตั้นตานี่มาเนาะปฐมอ๋ออะอะยังอ่ําอ่ําย่าเสียอีสรุปอ๋อเนี่ยอะคือดุริยะขุยลงในเฉยมาเลยอมีเอาลงปีหน้าท้องเลยดีตะคอกก็อมีเนี่ยปะทะได้ทะชินนี่ตูยังฟรีเพียงเนาะอมีทะชินตะโพดออกป่ามั้ยไม่จ๋าอูถั่วลาไปเลยมั้ยสรุปจ่อญาวนนะแกไม่จ่อญาวนนะสรุปอมงพั่วดีทะชินโหเลยตูเวเออรู้ป่ะเนาะอมีอ่ะสอนเนี่ยเสียเอาเปล่าเสียบอกเลยว่าตรุอ่ะยกชินเองด้วยเสียตีตันยีไปได้จริงสรุปดิยกชินเนี่ยบักกะหลูเนี่ยอศีปีไม่ปีไม่ดีเลยทําอศีปีได้ให้เอามาเนี่ยสรุปเนี่ยอมงพွယ်ดิဖြစ်လာခဲ့တယ်ဘောเนาะไอ้อมงพွယ်ดิရဲ့ခံစားချက်တွေကိုလည်းလာမမေးပါနဲ့ไอ้ခံစားချက်ကလည်းเสียမြင်ဖို့ရခံစားချက်ပါလို့ပဲပြောပြရစီမင်းဒီမှာပါငါရဲ့ချစ်သူရာကောင်မလေးတယောက်ရှိခဲ့တယ်ဘောမှာအကောင်မလေးကအကိုပြေးစက်သူအမုန်းဖွဲ့တွေရမ်းကြိုက်တာဆုံးသွားတယ်အဲသူ၄ဘက်နာနေဆုံးသွားမသိလဲဟောဆိုတော့အဲ့နေရာရောက်ရင်တတိယတတိယဆိုတာလေစိတ်မကောင်းဖြစ်စိတ်မကောင်းတာလေးတခုရှိတယ်။အဒီဘက်ကလေးတနေ့ကြီးကိုမသိရင်စိတ်ဝင်စားဘူး။ဒါတရားဝင်ပြောတာ။ဒါပေမဲ့အဲ့တခြင်းတဘိုးရဲ့ခေါင်းစဉ်ကိုတိတိကျကျလေးသိစေချင်တယ်။အင်တာဗျူးတစ်ခါကြုံဘူးတယ်။လာမေးတဲ့ခြေတရမင်းသိဖို့ကောင်းတယ်ဆိုတော့တခြင်းမင်းသိဖို့ကောင်း sorry ။ဟောမင်းသိမှာပါ။မင်းသိမှာပါဆိုတော့တခြင်းအကိုရဲတယ်ဟောဟောဘောနော်အမဟုတ်ညီလေးခဏလေးတို့အဲ့တချင်းနာမည်ကမင်းသိမှာပါမဟုတ်ဘူးလို့အမိုးဖွဲ့တီဆိုတော့အမဟုတ်ဘူးတဲ့ဒါရီကပြေးတကတီးပြီးသားမင်းသိဖို့အော်ဘောဆော်ရီမင်းသိမှာပါတချင်းဆိုတော့တဲ့မင်းသိမှာပါပဲထားလိုက်တော့ညီလေးအဲ့လိုမပွက်ပြက်ပြက်မလုံနဲ့အကိုမကြိုက်ဘူးလို့အေးနောက်ဆုံးမင်းအဲ့လိုမျိုးခေါင်းခံခေါင်းခံရဲတယ်ဆိုရင်တော့မှမင်းအရင်ဆုံးမင်းတီးယူမေးအောင်တော့တော့ဟုတ်ကဲ့ကျွန်တော်မေးလိုက်မယ်ဒါပေမဲ့တကယ်တမ်းအင်တာဗျူးမှာထွက်လာတော့ထက်နေကြီးရဲ့မင်းတိမပါတခြင်းနဲ့အကြောင်းအရာဆိုရတာအရန်စိတ်ဆိုးတယ်အဲကြောင့်မလို့မတို့တွေတောင်းတောင်းအင်တာလည်းမပြူတကယ်ဟိုလေစာဝတ်နေရေးတစ်ခုတက်နေတော့မလောက်ကြပါနဲ့ကြိုက်တာလောက်ကြပါငွေရှာလွယ်ပါတယ်ကွာအဲ့လိုပြောရင်လွယ်လွယ်လေးပြောရလို့မထင်ပါနဲ့တကယ်ရှာလွယ်ပါတယ်မင်းလုတ်ရဲကန်ရဲဖို့ပဲရေးကြည့်အမှုပညာတော့လို့လာပြီးတူတူမဆန်းကြနဲ့မကြိုက်ဘူးမင်းတိမပါNow so changing in a way we must call Me no mia sika ne le Video ni o
ိုင်းနဲ့ပတ်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါအောင်เนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်